ဒီသတင်းတော့ Rebecca Morrell ရဲ့သတင်းကိုမတ်သေးစွာပြောပြပေးမှာပါသူတို့နာမည်တွေကသမိုင်းတွင်နေမှာပါ Jeremy Hansen, Victor Glover, Reed Wiseman နဲ့ Christina Koch တို့ဖြစ်ပါတယ်သူတို့မိသားစုတွေကိုလှိုက်လိုက်လဲလဲနှုတ်ဆက်ခဲ့ကြပြီးမီတာ100အမြင့်ရှိတဲ့ဒုံးမြန်ပေါ်ကိုတက်ဖို့အချိန်တန်ပါပြီဒီအတွက်သူတို့နှစ်ပေါင်းများစွာလေ့ကျင့်ခဲ့ကြပြီးအခုတော့တကယ်လှုပ်ဆောင်နိုင်ပါပြီ RS-25 engines lit. 4, 3, 2, 1. Booster ignition. And liftoff. The crew of Artemis 2 now bound for the moon. Wow! Oh my goodness! That is spectacular. ဒါကတကယ်ကိုအမခမ်းပဲဒုံးမြန်တက်သွားတာကိုမြင်ရကြားရရုံနဲ့မကဘူးခန္ဓာကိုယ်ကပါခံစားနေရပါတယ်ဒါက NASA စောက်ခဲ့သမျှထဲမှာအင်အားအကောင်းဆုံးဒုံးမြန်ပါ Rocket that NASA. ဘာလို့လဲဆိုတော့အာကာသယာဉ်မှုတွေကိုကီလိုမီတာ4သိန်းခွဲအဝေးကလကမ္ဘာစီကိုပို့ဆောင်မှာမို့ပါ Because it's taking astronauts a quarter of a million miles away to the moon. Approaching max Q. Stan, we have you loud and clear on Ponce de Leon. Have you the same? 1 minute 50 seconds of mission elapsed time. Standing by for main engine throttle down to 85%. ဒုံးမြန်လွှတ်ပြီးမကြခင်မှာပဲအာကာသယာဉ်မှုတွေနဲ့ခီးစဉ်သတင်းကို NASA ကထုတ်ပြန်ပါတယ် They're secure and they're in great spirits. သူတို့လုံခြုံပြီးစိတ်တက်လက်တက်ကြွနေကြပါတယ် Artemis 2 mission ရဲ့နောက်တစ်ဆင့်ကိုတွားနေချိန်မှာသူတို့ရဲ့ကျန်းမာရေးနဲ့တခြားအခြေအနေကိုကျွန်တော်တို့ဆက်လက်စောင့်ကြည့်ပါမယ် NASA ကလစီအာကာသယာဉ်မှုစေလွှတ်မှုကို54နှစ်ကြာခဏတာရန်နာပြီးအခုတော့လုပ်ငန်းစဉ်ပြန်လည်စတင်ပါပြီ Integrity, guidance converged, performance nominal. Ryan အာကာသယာဉ်ဟာအခုတော့ကမ္ဘာမြေကိုလှည့်ပတ်နေပြီးအဖွဲ့ခေါင်းဆောင် Reed Wiseman ကမြေပြင်ထိန်းချုပ်ရေးနဲ့ဆက်သွယ်ပြောဆိုပါ We တယ် have a beautiful moonrise. We're headed right at it. အရာအလုံးကောင်းမွန်စွာအလုပ်လုပ်နေတာသိစားစေဖို့အာကာသယာဉ်မှုတွေဟာရင်ကိုစစ်ဆေးနေကြပါတယ်ပြဿနာတချို့တော့ရှိပါတယ်အဲ့ဒါကဆက်သွယ်ရေးခဏတာပြတ်တောက်သွားတာနဲ့ရင်းအိမ်ပြဿနာတွေပါဒါကိုကျင့်သားရဖို့အချိန်နဲ့ငယ်ယူရမယ်လို့ NASA ကပြောပါတယ် Flight day 1 and flight day ပြန်သန်းနေတဲ့ပထမ1ရက်2ရက်မှာ